မင်္ဂလာပါကလေးတို့ရေဒီချက်ကကလေးတို့ကိုမြန်မာစာသင်ကြားပေးမယ်ဒီချက်မေးပဲဖြစ်ပါတယ်ဒီနေ့မှာဒီချက်ကတာရုသမီးတို့ကိုကြေးလက်ရဲ့အငွေ့သက်လေးတွေကိုကြည်နူးစပွဲခန်းစားရစေမယ်ဒါအပြင်တဘာဝပတ်ဝန်းကျင်ထိမ့်သိမ့်ခြင်းနဲ့ပတ်သက်တဲ့ဗဟုသုတလေးတွေကိုပါရရှိစေမယ်ချောင်းကလေးဆိုတဲ့လင်္ကာကဗျာလေးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်ဒီကဗျာလေးကလင်္ကာကဗျာလို့ပြောခဲ့ပါတယ်เนาะဒါဆိုရင်လင်္ကာဆိုတာဘာဖြစ်မယ်လို့ထင်တယ်လဲလင်္ကာဆိုတာတစားဆင်ခြင်းလို့အနက်အဓိပ္ပာယ်ရပါတယ်လင်္ကာကဗျာမှာပုတ်ရည်ပေါင်းဖွဲ့လို့တည်းများဖွဲ့နိုင်ပါတယ်အဖျားချမှာလဲဆက်လုံးရည်ဟာအကန့်အသတ်မရှိပါဘူးကဗျာလင်္ကာဆိုတာဟိုးပကံခေတ်ကတည်းကပေါ်ပေါက်ခဲ့တဲ့စပေးအမျိုးအစားတစ်မျိုးဖြစ်ပါတယ်ပုပ်ပါနတ်တောင်ဖွဲ့လင်္ကာအနန္ဒသူရိယလင်္ကာမြကန်လင်္ကာဆိုတဲ့ဒီလင်္ကာတွေရာဆိုရင်ထင်ရှားကြော်ကြတဲ့ဗကံခေတ်လက်ရာတွေပဲဖြစ်ပါတယ်။ကဲဒါဆိုရင်တာရုသမီးရာအခုဆိုရင်လင်္ကာကဗျာလေးအကြောင်းကိုသိရှိသွားပြီဖြစ်တဲ့အတွက်ကြောင့်မလားဒီကဗျာလေးကိုရေးဖွဲ့ခဲ့တဲ့စာဆိုပညာရှင်ကြီးအကြောင်းကိုတော့မသိချင်ကြဘူးလား။ဒီကဗျာလေးကိုဘယ်သူရေးခဲ့တာလဲ။ဒီချောင်းကလေးဆိုတဲ့ကဗျာလေးကိုစာဆိုတော်ကြီးပူတလင်ချစ်လေးကရေးခဲ့တာပဲဖြစ်ပါတယ်။ဒီချက်ကစာဆိုတော်ကြီးရဲ့အကြောင်းကိုဆက်ပြီးတော့ပြောပြပေးသွားပါမယ်နော်။ပူတလင်ချစ်လေးကို1923ခုနှစ်ဖေဖော်ဝါရီလ4ရက်တနင်္လာနေ့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့ဖခင်ဒီသူ့ရဲ့မိဘနှစ်ပါးကတော့ဖာဦးပါဦးနဲ့အမိဒေါ်တန်းတင်တို့ပဲဖြစ်ပါတယ်။သူ့ရဲ့နာမည်အရင်းကတော့ဦးချစ်မောင်ဦးဖြစ်ပါတယ်။ဆရာကြီးဟာဆိုရင်ငယ်စဉ်ကဘုဒ္ဓလင်မြို့အစိုးရအထက်တန်းကျောင်းကနေပြီးတော့ဆယ်တန်းစာမေးပွဲအောင်မြင်ခဲ့တယ်။ဒါအပြင်ဆရာကြီးကမန္တလေးမြို့အစိုးရနော်မန်ကျောင်းဆရာပြစ်တင်တန်းကိုလည်းဆက်ပြီးတော့အောင်မြင်ခဲ့တဲ့သူပဲဖြစ်ပါတယ်။ပြီးတော့ဆရာကြီးဟာစာပေလောကတွေကိုဝင်ရောက်တဲ့အခါမှာစာပေတွေကိုအများကြီးပဲရေးဖွဲခဲ့ပါတယ်။အထူးသဖြင့်တော့ကဗျာတွေပေါ့နော်။အဲဒီတော့ဆရာကြီးဟာကချေတဲ့နဲ့အခြားကဗျာများဆိုတဲ့ကဗျာစာအုပ်လေးနဲ့1962ခုနှစ်အတွက်အနုပညာစာပေစုကဗျာဘောင်းချုပ်စုကိုရရှိခဲ့ပါတယ်။ဆရာကြီးဟာ1994ခုနှစ်ဇန်နဝါရီလ9ရက်နေ့မှာကွယ်လွန်ခဲ့ပါတယ်ကလေးတို့ရဲ့။ကဲဒါဆိုရင်ဒီဆရာကြီးပူတလင်ချစ်လေးရေးဖွဲ့ခဲ့တဲ့ချောင်းကလေးဆိုတဲ့ကဗျာလေးကိုဒီချက်ကရွတ်ဆိုပြပါမယ်နော်။တအားသမီးတို့ကတည်တည်ချာချာနားထောင်ပြီးတော့ဒီချက်ရဲ့နောက်ကနေပြီးတော့ရွတ်ဆိုပြပါအောင်နော်။ချောင်းကလေးတောင်ရိုးပေါ်ကအခြေဆ၍နိုးထဆင်းလာရေစီးတာနဲ့ရကြိုးရွာကြိုးဆောင်တဲ့ဘူးဒီအဖိုးတန်ဒီချောင်းကလေးဒီချောင်းကငါငါတို့စားဤဒီချောင်းရေပေါက်တို့သုံးတောက်ဤဒီချောင်းရေရှမ်းနှုံးတင်ကြံတွင်တီးနှံမျိုးစုံတို့စိုက်ကုန်ဤဒီချောင်းငယ်ကတို့ရွာများဤအားထားဝယ်ရာဂျေစုရှင်ဒိုင်းနဲ့တယောရေစုံမျောကမကောရန်စဲကန်းစွယ်ကန်းပါပြို့မသွားအောင်လှုပ်အားကိုသုံးတို့စုယုံမီချောင်းဆုံးချောင်းစမခွဲကြပဲဖို့ကြဆဲကြတားစီကြမီဒီချောင်းအေးအသက်ပေး၍တုံနေမစဖြည့်ရှင်းကြမီညနေချိန်ခါမဟုဒီကဲဒါဆိုရင်တရုသမီးတို့ကဘုဒ္ဓလင်ချေလေးရေးဖွဲခဲ့တဲ့ချောင်းကလေးဆိုတဲ့အလင်္ကာကဗျာလေးရွှေစုံပုံရွှေစုံဤကိုတည်တည်ချာချာသိရှိသွားပြီလို့ဒီချက်ကယုံကြည်ပါတယ်။နောက်တစ်ပတ်မှဒီချက်ကချောင်းကလေးကဗျာရဲ့ဆိုလိုရင်းအတိတ်ပဲလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။နောက်တစ်ပတ်ရဲ့သင်ခန်းစာဗီဒီယိုလေးမှာပြန်လည်တွေ့ဆုံကြပါမယ်နော်။